เย่เย่เอากูโก้พูดมีน้องเจนซาเต็นซาตรงเนี้ยเนี่ยต้องนอนเล่าที่โซบากูฮะปกติได้ที่ชื่อแกจ่าเรื่องสุราไปแต่จีโร่ยงจีใจเอล่ะโซบากูโก้พูดมีอะไรเลยเจนซาเต็มมีโทรลุจันเดี๋ยวข้าบอกมีอะไรกูใส่ยาวลาดได้เลยแต่ไม่อยากสูญเรื่องมาพบยาชาเกวารีโซบากูโก้ประตูบ้านสั่งเหตุเลยเจ้ามาบาร์เรื่องสุดเลยสุรากูสมารุเนี่ยดูจีไรใจเอาล่ะเนาะสมาร์กันร้องป่วยชนเลยเย่สิ่งที่เสียดุไปไม่พิบารี Video ni masa dengan cima, cuma ruh yang channel ni go layan sahurai lupa itu aja boleh cuma le no. Kita soin cuma ruh ni dulu video ni go cila caya aw no. Tiga orang siang itu kuda kuda pribadi, hari ni ma, sore siang cuma si lawu yang nama ni, pihnya ni dia lalu suka caya aw. Di ni tengah laut si kere kuku, tu dia dengan pihnya si cokang. Tangguh ya tengah tengkunnya ma, tu dia kamera tu kuku punya caya aw. Tapi me. ในปั๊มยาสวัสดิ์มาจากเกมาเวอรี่กูพูดไปมาเป่าเงินแค่ไหนลูกสาวตัวยาวฮะเจ้าแม่มีเจ้าเตะส่งตัวแค่จ้าบารีที่ลูนี้อีจีเป็นเจ้าสาวสวีดอจะกับบาลงพี่นั่นตัวแค่บารอเลยแม่มีเรื่องลีลาเรตุที่ต้นนับเป็นยาชนิดการอ่ะที่กูโก้ลีลาพี่เดนน้องมาเอ้ยอะไรอ่ะบางมันนี่มันจูบไปกว่าพี่ชนะพี่ดอทุสันเหวี่ยเลยอีจีเป็นเจ้าบ้างแต่พี่เดนน้องมาน่าพยายามจะบาลูพี่เดวินตุลูเรียกูจ้าตุลูกูสกับพี่เรลูเชียงอีจีดีกาอย่างจีจ
ဒီကိုအရှင်ယံသူတေသနာပညာရှင်တွေကိုဆက်ရှုပ်စေရတာလေ။ ရှင်ယံသူတေသနာပညာရှင်ကောင်းဝါကာတာနဲ့ခရခရီကိုရီကန်ဖေတိုအားချန်900ကနဆနှစ်ခုနဲ့မှာဘရင်ရဲ့အုပ်ကူတဲ့သို့ဝင်သွားပြီးတဲ့နောက်မှာတော့အတော်လေးကိုအော်ခဲ့ရပါတယ်။ဘရင်ရဲ့အုပ်ကူကတခန်းတနာနဲ့ကျယ်ဝန်းစွာရှိနေရမယ့်အစားသူလာယုံနေလို့ပဲကျဉ်ကျုပ်စွာနေရတစ်ခုကိုပဲသူတို့တွေ့ရှိခဲ့ကြရပါတယ်။ဒီကူရဲ့ဒီနေရာကြောင့်တုတ္တခမဟာသူ့ရဲ့တော်ဝင်ဘိုးဘေးတွေရဲ့အ
ထင်းချုပ်ပြီးတော့သူ့မိသားစုတွေနဲ့ပြန်လည်ပေါင်းစည်းဖို့တောင်းမြစ်ထားတာဖြစ်တယ်လို့ဆိုထားပါတယ်။ဖိုးဘေးတွေရဲ့အုတ်ကူတွေပေးမှအနေရမလို့တော်လို့ဆိုရင်တော့ဘာလို့ဘယင်တစ်ပါးအတွက်ကောင်းတလာတစ်ခုတော့မရှိရတာလဲ။အဲ့ဒီအချက်လက်တွေအားလုံးကအဆိုပါသူနာမည်ကိုအရေးချင်းမပြည့်မီပြီးဆိုတာညွှန်နေခဲ့ပါတယ်။သူကတစ်ဆက်ပြီးမှတစ်ဆက်ထက်နေတဲ့ရွှေကောင်းတလာတဲ့မှာလဲလျောင်းပြီ
တာဘီမေနှလုံးပါလို့မရှိရလဲဆိုတော့ကတော့တည်တည်ချာချာတော့မသိရသေးပါဘူး။ဤကြီးလူမျိုးတွေဟာ
ดูดีเอาไว้สิป้ามูกันนั่งลงลงอยู่สบายร้อนนั่งลงก็ไปชอบไปเลยไม่ใช่บ้าบุดูดมันคงยังไม่มีอยู่ทัวร์อายุตัวเองเองลงมาเลยบาลูเลสุรอตัวยังไม่มีอยู่อ่ะเพื่อนไม่มีมามาบ้าเลยก็อยากจะกันเลยชีวิตแบบมาเลยที่จะดูดูดูสบายเปลี่ยนตัวจริงเนาะเป็นยังไงเลยอ่ะภาษาเมียเตยตัวเลสุบีจะดูมีจะมาบ้างแต่ไม่ต้องมาสั่งเพื่อนเลยเป็นยังไงเลยอ่ะนั่นเป็นบาร์เลยจะทารุ่งโอซี เจ้าจะไปยอมยาตีส่งเขาละหลังทำมาไม่好จะทารุ่งอ่ะชีวิตมันตัวเป็นน้าเปลี่ยนเลยลาวีเป็นยังไงเลยกูจะจีตัวเขาละสุรากาโร่ไปดูมันมาตีนังเกว้าบุเป็นยังไงเลยอ่ะบ้ายุ่งมันมาโจกเก็บไปไหมนั่งลงอ่ะเราจีตัวเกว้าเลยตัวเรียบไปยังไงหลังอ่ะตัวบ้าสาวยาเตตัวเรียท่าเล่นยาสาวลูกสาวใจยาบีอ่ะอีเจียเปลี่ยนแทนเนี่ยเอามาหลังอ่ะเล่นยาเมื่อสุ่มยาเกล้าบ้างเดี๋ยวจะลากาโร่ตัวจะมาเข้าอกูอ่ะเส้นเด็ดมาพิจิตรบ
ကိုတော့ဖြစ်တဲ့လို့ပုံစံနဲ့မမ်မီပြုတ်လုပ်ခဲ့ရတာလည်းဖြစ်ပါတယ်လှုပ်ထုံးလုံးဒီဒလေးတွေနဲ့မလှုပ်ခဲ့ကြရလို့နှလုံးနေရာမှာပိုးတောင်မှကောင်းနေတဲ့ပြင်းနယ်လို့နေပါတယ်နေပေါင်း၃000ကျော်သွားတဲ့အချိန်မှာတော့သူ့စေတနာပညာရှင်တွေအားသူ့လောင်းကိုထုတ်ကြည့်စစ်ဆေးရန်ကောင်းပကတိတန်ရှင်တွေပြီးတော့မမ်မီတွေကိုအခေါင်းထဲကထုတ်တဲ့အချိန်မှာတော့ကြောက်ကြသွားတယ်ရိုးကုန်ပိုင်စ
ဒီနေ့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 ဒ
ကျွန်တော်တို့ရဲ့ကံတရားတွေကိုလက်ခံသစ္စာပြုထားတဲ့သူတွေဖြစ်တာကြောင့်အကောင်းမှုတွေဆုံးရှောင်ရှားကြပါတယ်ဒုတိယတစ်ချက်ကတော့ဘုရင်ဟာကောင်းတဲ့လာတွေမှာအမြုတ်ခံထားရတော့ငါမိလောင်ခဲ့တာဖြစ်နိုင်ပါတယ်ဒါကအဲ့လိုအစိမ်မျိုးမှစင်စားလို့မျိုးတည်ရှိနေတာလားဆိုတာကတော့စိတ်ဝင်စားစရာကောင်းလာပါတယ် တူတမန်ကွန်ရဲ့အလောင်းပေါ်မှာစီရွေနဲ့တစ်ဆီတွေလည်းအများကြီးတွေ့ရပါသေးတယ်ဖြစ်နေတာကဂူပွင့်နေတဲ့အချိန်မှာယုတ်တိယမမ်မီရဲ့ယုံလောင်းဟာကောင်းတလာတွေနဲ့ပုံမိသွားတာလားပေါ့ဒေါက်ခမတ်တွေထဲမှာတော့တူတမန်ကွန်ရဲ့မမ်မီထဲမှာရှိနေတဲ့လူသေးအလောင်းကိုမပုံမသုံးအောင်စီစဉ်ထားတဲ့စီတွေကဘလို့ဒါရုဗေဒတပ်ပြုံမှုဖြစ်ပြီးမိလောင်မှုဖြစ်စေတဲ့ဆိုတာတော့လေ့လာသူ900ကအချက်လ
ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်လေးကိုလိုက်ရန်ဆက်ခရိုက်လုပ်ပေးသွားကြပါရောင်းအဟောစရာကောင်းတဲ့မဟုတ်လားအဆိုပါပြဿနာကိုမရှင်းပြနိုင်တဲ့နောက်မှာတော့ဒီချစ်ပရိယဲ့ချိန်စာဆိုပြီးထောက်ခံတဲ့သူတွေအများကြီးကဘာမှပေါ်လာခဲ့ပါတယ်ရှင်အောင်သူစေတနာပညာရှင် အဗရီဟဘန်အာတာမီနေဆာရာဂျေဘန်ဒူကိုရီရောဟန်ကူဖေမီနနဲ့တွင်မှာအကြောင်းမျိုးတွေဒုက္ခကြုံတွေ့ခဲ့ရပြီးတော့တည်ဆုံသွားခဲ့ကြပါတော့တယ်ချိန်စာလို့ထင်ကြတဲ့သူတွေကသူစေတနာပညာရှင်ရဲ့ပြင်မြတ်ဟာ86လနှစ်ရှိနေပြီဆိုတာကိုတော့တတိမထားမိကြပါဘူး96နှစ်ရွယ်ဂရီကိုဂရီကိုရီကာနာဘန်ဟာအဆုံးရောဂါနဲ့သေသွားခဲ့ပြီးတော့တဘွာလုံးမှာအဆုတ်ရောဂါကိုခံစားခဲ့ရပါတယ်ချိန်စာမိသွားတဲ
ဒီစစောင်းနဲ့ကြာမှာတော့အေဂျီလူမျိုးတွေရဲ့ဘာသာတရားအလေးထားဆောင်ရွက်နေတဲ့နေရာတွေမှာသင်္ဆာလူမျိုးမရှိပါဘူးလို့အေဂျီပညာရှင်တွေကပြောဆိုထားကြပါတယ်။တူတန်ခမန်ရဲ့သင်္ဆာကတကယ်ပဲလားမတော်တဆလားဆိုတာကတော့တစ်စုံသူတွေကိုယ်တိုင်ပဲမျက်ဝါးထင်ထင်သိရှိနေမှာပဲဖြစ်ပါတယ်။ပြည်သက်ကြီးတို့ရဲ့ထင်မြင်ယူဆချက်ကရောဘယ်လိုရှိပါလဲရှင်။တကယ်လို့အမှန်တကယ်သာဆိုရင်တူတမန်ခွန်ရ
ရဲ့လေးတွေကိုပန်းဆိုင်နိုင်ကြပါစေရှင်။